ဒီတစ်ခါကျွန်တော်ဖတ်ပြမဲ့ခေါင်းစဉ်လေးကတော့အောင်မြင်သူတစ်ယောက်ဖြစ်စေဖို့ရွှေစည်းမြင့်များဆိုတဲ့စာအုပ်ထဲကနောက်ထပ်ခေါင်းစဉ်တစ်ခုဖြစ်တဲ့ပညာမာနကင်းအောင်နေပါအောင်မြင်သူတစ်ယောက်ဖြစ်ချင်ငါတို့ကဘာတွေပါငါတို့ကပညာရှင်တွေငါတို့ကဒီအကြောင်းအရာကိုသူများထက်ပိုသိတယ်ငါတို့လောက်ဘယ်သူကလုံနိုင်လို့လဲငါတို့ကကိုတိကိုတက်ကိုပုံမြတ်တယ်ဆိုပြီးအငင်းပွားနေကြတာတတိပြုမိသလားစာမတတ်သူတွေမှာဒါမှမဟုတ်စာမဖတ်သူတွေမှာတိတ်မတွေ့ရပါဘူးပညာတတ်လို့ခံယူထားတဲ့သူတွေကိုဘာအဆင့်ညာအဆင့်ဆိုပြီးထင်တလုံးနဲ့တန်းမြင့်နေတဲ့သူတွေမှာဒါမျိုးကိုပို့တွေ့ရလေရှိပါတယ်ဒါကူပဲပညာမာနလို့သုံးလို့ရှိကြပါတယ်ပညာနဲ့မာနကတွဲမသုံးတဲ့စကားလုံးတွေပါပညာရှိရင်မာနမရှိပါဘူးတကယ်တော့ဒါကအတ္တမာနပါမကြာခဏမြင်တွေ့ရလေးရှိတာကနည်းနည်းလေးလူရဝင်ပြီးနာမည်ရပြီဆိုရင်သွေးနဲ့ထင်တဲ့ဘဝင်ရောက်နေတာပါပဲစာအများကြီးဖတ်ပြီးအတ္တမာနကြီးနေမယ်ဆိုရင်ဒီလိုလူမျိုးကသူ့လိုကိုလိုမျက်စိနဲ့စာဖတ်တဲ့သူပါပဲသူ့ရဲ့အတိကစာအတိပါပဲတကယ်ဆိုရင်စာကိုညံနဲ့ဖတ်ရပါမယ်တချို့စာကိုကြတော့နှလုံးသားနဲ့ဖတ်ဖို့လိုပါတယ်စာတွေအများကြီးဖတ်အများကြီးသိပြီးမှန်ရှိနေအောင်မယ်ဆိုရင်တော့သိကြပါတယ်ဒီစာဖတ်သူကစာပေလေ့လာတဲ့အခါမှာအနှစ်ကိုလေ့လာသူမဟုတ်ပဲအကာကိုလေ့လာနေသူဖြစ်ပါတယ်စာသည့်အဆင့်ကနေပညာသည့်အဆင့်ကိုရောက်လာတဲ့အခါမှာလူတွေကိုပို့ပြီးနားလည်လာပါမယ်စိတ်ရှည်သီးခတ်တက်လာပါမယ်အရာရာကိုချင့်ချိန်တွေးတောတက်လာပါမယ်ကိုနှိတ်ချတက်လာပါမယ်လူတွေကိုတန်ဖိုးထားလေးစားတက်လာပါမယ်လူမိုက်လို့နာမည်ခံထားတဲ့သူနေနဲ့စိတ်တလောက်မိုက်ရရန်ကားပါစေဒါကဘာမှမဆမ်းပါဘူးကိုသူများချက်ပိုတိပိုတတ်ပါတယ်လို့ခံထားတဲ့ပညာရှင်အဆင့်လို့လက်ခံထားတဲ့သူတွေနေကစဉ်းစားဖို့လိုပါတယ်မပြည့်တဲ့ကိုပေါင်မြင်ခတ်တယ်အဆန်ချောင်းတဲ့စပါထောင်လွှားတယ်ဆိုတဲ့စကားကျွန်တော်တို့မကြာခဏကြားလို့ရှိကြပါတယ်လူတစ်ယောက်ကတကယ်ပညာရှိမရှိဆိုတာသူပြောတဲ့စကားကိုနားတော်ကြည့်နေသိနိုင်ပါတယ်လူတွေကဘယ်လိုလူမျိုးကိုနှစ်သက်လို့ရှိကြပါတယ်လဲစကားပြောတဲ့အခါမှာမောက်မထောင်တဲ့သူနှစ်သက်မယ်လို့တော့ထင်ပါသလားသိကြပါတယ်မာနကြီးတဲ့ဘယ်လိုလူမျိုးကိုမှလူတွေကနှစ်သက်မှာမဟုတ်ကြပါဘူးအောင်မြင်သူတယောက်ဖြစ်ချင်ပညာမာနကင်းအောင်နေဖို့လိုပါမယ်ကိုလေးလာဖတ်ရှုခဲ့သမျှပညာရပ်တွေကိုစာအသိကနေပညာသည့်အဆင့်ရအောင်ပြောင်းလဲတတ်ဖို့လိုပါတယ်ဘဟုတုတအဆင့်ကနေဉာဏ်ပညာအဆင့်ရအောင်စာပေကိုလေ့လာတတ်ဖို့လိုပါတယ်ပညာမာနကင်းအောင်နေပါဆိုတဲ့စီမင်းတစ်ခုကအောင်မြင်သူတယောက်တည်းလိုက်နာရမယ်အချက်တစ်ချက်ပါပဲကျေးဇူးတင်ပါတယ်